အားလုံးပဲမင်္ဂလာပါပေါ်မြမှာ Facebook ပေးနဲ့ရူတူချန်နယ်တို့ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီချိန်မှာဆိုရင်တော့မယူပရိသတ်တိုင်းအမျက်နှာထမအပြုံးနေကိုစီဆွေမြန်းနေကြမယ်လို့ထင်ပါတယ်ဟုတ်ပါတယ်တို့အသေးရဲ့ခဏဝင်ကစားသမားလို့ဆိုရမယ်ကမ္ဘာအကောင်းဆုံးကစားသမားတွေကတူဖြစ်တဲ့ဆီယိုနယ်တို့တယောက်အင်ကိုပြန်လာခဲ့ပြီဖြစ်ပါတယ်အသင်းကိုဆုံးခွာခဲ့ပြီးတော့စေစွန်းနဲ့ကြော
bi pyan ba man city tin ba ga le jo ban kai da ba da ha sion ro ko manchester a pyan ya wut song wut sin pe bi man u pritat ri a shat tet ko thu nat bo twet jan si kai ya phit par de di chin ni ri phit la bo twet daw manchester a ni ba chan ga long wa khwet pyu daw ma ma hou ba u ဆယ်ရိုတယောက်မန်စီးတီးတင်းကိုမပြောင်းရွှေ့ရေးအတွက်နားချခဲ့သူတွေထဲမှာလက်ရှိမန်ယူအသင်းရဲ့အဓိကကွင်းလက်လူတစ်ဦးဖြစ်အစွမ်းပြနေတဲ့ကွင်းလက်လူဖာနန်ဒက်လည်းပါဝင်ခဲ့ပါတယ်။ဖာနန်ဒက်အနေနဲ့ပေါ်တူဂီအသင်းခေါင်းဆောင်ကြီးကိုမန်စီးတီးကိုညှင်းပယ်ပြီးမန်ယူအသင်းကိုသာပြောင်းရွှေ့လာခဲ့ဖို့စီရင်ပြောဆိုခဲ့တာပါ။ဒါပေမဲ့မန်ယူအသင်းကိုပြန်လာဖို့အတွက်ကတော့ဆယ်ရိုကိုဖြောင်းပြနိုင်ခဲ့တဲ့သူကဆယ်ရိုရဲ့အစီအဟောင်းနှိပြကြီးဆာအဲလက်ဖာဂူဆန်ပဲဖြစ်ပါတယ်။သူ့ရဲ့ဖုန်းကုဆုံမှုတစ်ခုကြောင့်ပဲဖြစ်ပါတယ်။ဆယ်နေရိုဟာဂျူပီတာအသင်းကနေထွက်ခွာဖို့တည်ကြခဲ့တဲ့နောက်မှာတော့မန်စီးတီးအသင်းကိုပြောင်းရွှေ့နိုင်မှုအတွက်ကိုပိုင်ကျက်လီနဲ့ထွက်လာခဲ့ပြီးဆိုပြီးတော့သတင်းတွေထွက်ပေါ်လာခဲ့ပါတယ်။ဒီအချိန်မှာဆယ်နေရိုမန်စီးတီးရောက်သွားမလားဆိုပြီးတော့မန်ယူပရိသတ်တွေရဲ့စိုးရိမ်မှုကလည်းအတိုင်းထက်လွန်ဖြစ်ခဲ့ပါတယ်။အကယ်၍ဆယ်နေရိုသာမန်စီးတီးကိုရောက်သွားပြီဆိုရင်တော့မန်ယူအသင်းနဲ့မြို့ကန်ပြိုင်ဘက်ကိုအရေးနှိပ်သွားသလိုဖြစ်သွားမယ်အပြင်အသင်းရဲ့ပုံရိပ်နဲ့ဆွဲဆောင်နိုင်စမ်းချက်လည်းကျဆင်းသွားဖို့ရင်ဆိုင်နေရမှာဖြစ်ပါတယ်။ဒီအတွက်မန်ယူအသင်းရဲ့တာဝန်ရှိသူတွေအနေနဲ့ဆယ်နေရိုကိုပြန်လည်ခေါ်နိုင်အတွက်အပူတပြင်းကြိုးပမ်းခဲ့ပါတယ်။ဒီထဲမှာအရေးပါဆုံးကတော့ဖာဂူဆန်ရဲ့ဖုန်းခေါ်မှုပဲဖြစ်ပါတယ်။ဖာဂူဆန်ကဆယ်ရီရိုဂျူပင်နက်ကနေထွက်ခွာလာတဲ့အချိန်မှာဖုန်းခေါ်ဆိုခဲ့တာဖြစ်ပြီးတော့မက်ဆီဒီသင်းကိုပြောင်းရွှေ့ပြီးပရိသတ်တွေရဲ့အမုန်းကိုခံယူမဲ့အစားအသင်းဟောင်းကိုသာပြန်လာဖို့ပြောပြခဲ့ပါတယ်။ဆယ်ရီရိုအနေနဲ့လည်းမိမိကိုမြေတောင်မြောက်ပေးခဲ့သူနီးပြကြီးရဲ့စကားကိုမျိုးဝမကျနားထောင်ခဲ့ပြီးတော့မန်ယူအသင်းစီကိုပဲပြန်လာဖို့ကောင်းကျိတ်ခဲ့တာဖြစ်ပါတယ်။ဒီကြားထဲမှာဆီယိုနီတို့တယောက်မန်ယူပြန်လာရေးအတွက်အသင်းပေါ်ဟောင်းနဲ့အများပြားကလည်းစီယုံပြောဆိုမှုတွေပြုလုပ်ခဲ့ကြပါသေးတယ်။ဒါပေမဲ့ဆီယဟောင်းဖာဂူဆန်ရဲ့ဇာတ်နဲ့အသင်းပေါ်ရဲ့ဇာတ်ကြောင်မှာကွာခြားမှုတွေတော့ရှိနေခဲ့ပါသေးတယ်။လစ်ဘွန်လေဆိပ်ကိုရောက်ရှိတဲ့အချိန်မှာတော့ဆီယိုနီတို့ကပရိသတ်တွေကိုသတင်းကောင်းကနောက်တစ်နိုင်လောက်နေကြားရမှာပါလို့ပြောဆိုခဲ့ပါသေးတယ်။မကြာမီမှာပဲဆီယိုနီတို့မန်ယူကိုပြန်လာပြီဖြစ်ကြောင်းအတည်ပြုတဲ့သတင်းတွေဆိုအသေးသေးကတည်းကတက်လာခဲ့ပါတော့တယ်။လက်ရှိမှာတော့ဆီယိုနီတို့ခေါ်နိုင်ကြောင်းမန်ယူအသင်းကတရားဝင်ကြေညာမျိုးမရှိသေးပေမဲ့ဆီယိုနီတို့တယောက်မန်ယူပြန်ရောက်သွားပြီဆိုတာကတော့အတည်ပြုလို့ပြနေပြီဖြစ်ပါတယ်။တရင်းနေ့အရမန်ယူအသင်းဟာဆီယိုနီတို့ကိုအဲ့ဒွန်အပါအဝင်အပိသက်ပြောင်းရွှေ့ခြင်းယူရို25တန်းဝင်ခြင်းနှစ်နှစ်တက်တန်းရှိစာချုပ်နဲ့ခေါ်ယူနိုင်ခဲ့ပြီလို့သိရပါတယ်။နောက်ဆုံးမှာတော့ဆီယိုနီတို့အနေနဲ့မန်ယူအသင်းကိုပြန်လာနိုင်ခဲ့ပြီဖြစ်ပြီးတော့ဒီလိုမျိုးပြန်လာနိုင်မှုမှာအရေးပါဆုံးဖြစ်ခဲ့တာကတော့နီးပြကြီးဖာကူဆန်ရဲ့ဖုန်းခေါ်ဆိုမှုကြောင့်ပဲဖြစ်ပါတယ်။ဖာဂီတီရဲ့ဖုန်းတကောမှာဆယ်ရိုတယောက်အိမ်ပြန်လာဖို့အဆုံးဖြတ်နိုင်ခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်ရှင်။